မဖွဲ့မရပုံနေတင်နေတဲ့အာဂျင်တီးနားဆိုတော့ကို unfollow လုပ်ပြီးအန်တိုနီလာကိုသစ္စာရှိကြောင်းပြသခဲ့တဲ့မက်ဆီပြည်သူများအားလုံးမင်္ဂလာပါခင်ဗျာမြောက်ပလက်ဖောင်ရဲ့အားကစားစီစဉ်ကနေပြန်လဲကြိုဆိုလိုက်ပါတယ် PSG တိုက်စစ်မှုမက်ဆီဟာတယောက်ဆိုတယောက် browse ဆိုတဲ့စကားအတိုင်းအမျိုးသမီးတူဦးတွေကိုပဲသစ္စာရှိရှိချစ်မြတ်နိုးခဲ့သူဖြစ်ပါတယ်မက်ဆီဟာငွေတငယ်ချင်းဖြစ်တဲ့အန်တိုနီလာကိုပဲချစ်သူအဖြစ်ရွေးချယ်ခဲ့တယ်လို့သူမကိုပဲဇနီးမယားအဖြစ်လက်ထပ်ခဲ့သူဖြစ်ပါတယ်အသက်34နှစ်အရွယ်ရှိပြီဖြစ်တဲ့အာဂျင်တီးနားစတားဟာဘလောက်ပဲအောင်မြင်မှုတွေရရှိနေပါစေအန်တိုနီလာအပေါ်မှာတော့တစ္ဆာဖောက်မဲ့သူတောင်မဟုတ်ဘူးဆိုတာလောရက်တွေနဲ့အချိန်ချင်းခါခါတက်တည်ပြခဲ့သူဖြစ်ပါတယ်ဒီခေါက်မှာလည်းမက်ဆီယာညှို့အားပြင်းတဲ့နာမည်ကြီးအာဂျင်တီးနားဆိုတော်ကိုတော့ unfollow လုပ်ပြစ်ပြီးအန်တိုနီလာကိုတစ္ဆာရှိကြောင်းပြသလိုက်ပါတယ်မက်ဆီယာ Instagram မှာအာဂျင်တီးနားနာမည်ကြီးဆိုတော်တူဖြစ်တဲ့ Lali Esposito ကို unfollow လုပ်ခဲ့တာဖြစ်ပါတယ် Esposito ဟာမက်ဆီကို Instagram ရဲ့ club friend နဲ့ထည့်ပြီးအများကြီးရှုရမသိတော်တဲ့ဓာတ်ပုံတွေတင်ခဲ့တာဖြစ်ပါတယ်ဒါတွေကိုမက်ဆီမြင်သွားတဲ့အချိန်မှာဇနီးတဲ့ဖြစ်သူအထင်လွဲသားမှစိုးရိမ်တာကြောင့် Esposito ကို Instagram မှာ unfollow လုပ်ခဲ့တာဖြစ်ပါတယ်။မက်ဆီကသူမကို unfollow လုပ်ခဲ့မှန်းတည်သွားတဲ့အချိန်မှာတော့ Esposito ကလီယိုကြီးငါချိန်ဆိုချိန်ရဲပါတယ်။ငါအချိန်တိုင်းအဲ့လိုပုံနေတင်နေတာမဟုတ်ပါဘူး။ငါနေ့ကိုချစ်တယ်။ငါကို unfollow တော့မလုပ်ပါနဲ့ဟာဆိုပြီးတောင်းပန်စကားဆိုခဲ့ပါတယ်။ဒါပေမဲ့မက်ဆီကတော့ Esposito ကို follow ပြန်လုပ်ခဲ့ခြင်းမရှိပါဘူး။အင်ဂျင်နီယာတိုက်စစ်မှုမက်ဆီဟာပရိုကစားမဘွားကိုဘာစီလိုနာအသင်းမှာပဲစတင်ခဲ့သူဖြစ်ပါတယ်။သူကကစားသမားတစ်ခုတခုလုံးဘာစီလိုနာအသင်းမှာပဲဖြတ်တန်းမှုဆုံးဖြတ်ထားခဲ့သူလည်းဖြစ်ပါတယ်။ဒါပေမဲ့ဘာစီလိုနာအသင်းရဲ့ဗန်ဒါရေးကျက်တဲမှုတွေနဲ့လာလီဂါစီးမင်းတွေကြောင့်ဒီနှစ်နွေရာသီပြောင်းရွှေ့မှာပဲမက်ဆီယာ PSG ကိုလွတ်ပြောင်းရွှေ့ခြင်းနဲ့ရောက်ရှိလာခဲ့ပါတယ်။မက်ဆီယာ PSG ကိုစတင်ရောက်ရှိခဲ့တဲ့အချိန်မှာဒဏ်ရာပြသနာတွေကြောင့်အသင်းအသစ်အတွက်ပွဲထွက်ခွင့်ရဖို့ကြံ့ကြာခဲ့ပါတယ်။ပွဲထွက်ခွင့်ရတဲ့အချိန်မှာလည်းဂိုးသွင်းယူနိုင်ခြင်းမရှိတာကြောင့်ဝေဖန်ခံခဲ့ရပြန်ပါတယ်။မက်ဆီယာ PSG အတွက်ချန်ပီယံလိ၅ပွဲကစားပြီးတွင်းကို၅ကိုတွင်းယူနိုင်ပေမဲ့လီးပြိုင်ပွဲမှာတော့တွင်းကို၂ကိုသာတွင်းယူထားနိုင်ပါတယ်။မင်းညာကစားခဲ့တဲ့ Real Madrid နဲ့ပွဲစဉ်မှာလည်းတူးချင်းလူကက်ကစားချင်းခံခဲ့ရတဲ့မက်ဆီယာခြေစွမ်းပြနိုင်ခြင်းမရှိသလိုပယ်နတီလည်းလွဲချော်ခဲ့ပါတယ်။ဒါပေမဲ့ Mbappe ရဲ့တွင်းကိုလည်း PSG က Real ကိုအနိုင်ရရှိခဲ့ပါတယ်။မက်ဆီယာဒီယာဒီမှာ PSG နဲ့အတူချန်ပီယံလိပလားစုခူးနိုင်ဖို့ပြတ်မှတ်ထားနေတာဖြစ်ပါတယ်။မက်ဆီတရား PSG နဲ့အတူချန်ပီယံလိပလားစုခူးနိုင်မလား။မြန်မာ platform ပရိသတ်ကြီးကဘယ်လိုများထင်မြင်မိပါကလဲ။ Comment မှာဝင်ရောက်ဆွေးနွေးသွားလို့ရပါတယ်။